Andu JPT မှာအပါများတဲ့နင်းတိန်နဲ့နိရှိကိဘလို့ကွာခြားလဲဆိုတာသိပြီးကြပြီလား皆さんおはようဒီနေ့မှာတော့ Andu JPT စာမေးပွဲမှာအမေးများအပါများပေမဲ့ဘလို့ကွာခြားမှမသိတဲ့ Andu ခန်းကြီးစလုံးလေးနှစ်ခုကိုရှင်ပြီးတော့ပြပြပေးမှာဖြစ်ပါတယ်အဲ့တော့ဒီခန်းကြီးနှလုံးမှာဘုံပါနေတဲ့နင်းဆိုတဲ့အစိပ်ပိုင်းလေးရာဆိုရင်သူဒီမီတိုမဲတို့အတိအမှတ်ပြုတယ်ဆိုတဲ့ခန်းကြီးစလုံးလေးပါအဲ့တော့သူတို့နှစ်ခုလုံးရဲ့မြန်မာအလိုအဓိပ္ပာယ်ကအတိအမှတ်ပြုတာပါဒါပေမဲ့ဘလို့ကွာခြားလဲဆိုရင်နင်းတိတ်ဆိုတာကတရားဝင်အတိအမှတ်ပြုတယ်ဆိုတဲ့ official ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥပမာဆိုရင် JPT စာမေးပွဲမှာ Andu လက်မှတ်အောင်နေဆိုရင် JPT ဒီ website ကနေဒီရုံးကနေပြီးတော့ဒါအတိအမှတ်တရားဝင်အတိအမှတ်ပြုထားတဲ့အောင်လက်မှတ်တွေရရှိမှာဖြစ်ပါတယ်အဲ့ဒါဆိုရင်နင်းတိတ်ပေါ့နော် Nishiki ကကြတော့ကိုယ့်ရဲ့အုံနောက်ထဲမှာအတိအမှတ်ပြုတာပါကိုယ့်ရဲ့အုံနောက်ထဲမှာဒီလိုပါဆိုပြီးတော့သတ်မှတ်လိုက်တဲ့အတိအမှတ်ပြုလိုက်တာကို Nishiki လို့ခေါ်ပါတယ်အဲ့တော့တစ်ခုကကြတော့တနေရာကနေပြီးတော့တရားဝင်အတိအမှတ်ပြုပေးတာနဲ့ Nishiki ကကြတော့ကိုယ့်ရဲ့အုံနောက်ထဲမှာကိုယ်တိုင်အတိပြုပြီးတော့သတ်မှတ်လိုက်တာအတိအမှတ်ပြုလိုက်တာဖြစ်ပါတယ်နောက်ပိုင်းမှာလည်းဒီလိုမျိုးအမေးများပြီးတော့ပုံစံတူတဲ့ခန်းကြီးလေးတွေကိုရှင်ပြီးတော့ပြပြပါမှာမလို့ဆက်စောင့်ကြည့်ပေးပါအောင်เนาะကြမတာနေ